ပေကျင်းမြို့တီအန်အမ်အင်ပြည်မှာတည်ဆုံခဲ့ရသူများအတွက်အထက်အမှတ်ရုပ်တုကိုဟောင်ကောင်ရှိတပ်တန်းအကြဆုံးတက်ကြော်တွင်ဒီဇင်ဘာလ22ရက်နေ့တွင်ညလုံးပေါင်းဖျော်ဖြတ်ခဲ့ကြောင်း AFP သတင်းကိုကိုကလည်းဘန်ကောက်ဖို့စ် website တွင်ရေးသားဖော်ပြထားပါတယ်။အဆိုပါလို့ရသည့်တီအန်အမ်အင်ပြည်အရေးခင်အောက်မိဖွဲ့ရများနှင့်ပညာရေးလွတ်လပ်ခွင့်တွင်တရုတ်ပြည်နောက်ဆုံးထိုးနှက်ချက်လည်းဖြစ်ပါတယ်။ Jaskers Chalk ဆိုသူထုတ်လုပ်ခဲ့တဲ့ရှက်ဖွယ်လီလီမှတ်တိုင်ဖေရာရော့ရှိန်းဒီ26ပဲအမြင့်ရှိပြီးဟောင်ကောင်တက်ကြော် HKU ကျောင်းဝင်းတွင်1998ခုနှစ်ကတည်းကစိုက်ထူခဲ့ပါတယ်။ထိုနှစ်တွင်ဟောင်ကောင်ကျွန်းကိုဗြိတိရှ်ကိုလိုနီအဖြစ်မှတရုတ်ပြည်မှကြီးလက်လို့ပြန်လွှဲပေးတဲ့နှစ်လည်းဖြစ်ပါတယ်။အဆိုပါရုပ်တုပေါ်တွင်3-6ချားနေတဲ့လူမျက်နှာပေါင်း90နှိပ်စက်ခံရတဲ့ရုပ်လောင်းချင်းထပ်နေပုံများဖြင့်ထွင်းထူးတရုတ်ဖော်ထားပြီး1989ခုနှစ်ကတရားနာမင်းရင်မြင်တဝိုင်းတရုတ်စစ်တပ်၏ဖြိုခွင်းမှုတွင်ကြာဆုံးခဲ့တဲ့ဒီမိုကရေစီအရေးဆန္ဒပြသူများကိုအထိမ်းအမှတ်တစ်ခုဖြင့်ဖန်တီးပြုလုပ်ထားခဲ့ပါတယ်။အဆိုပါရုပ်တုတည်ရှိနေခြင်းသည်တရားနာမင်းအဖြစ်ပြများကိုအပြင်းထန်ဆန်ဆာဖြတ်တောက်၍ပိတ်ပင်ထားတဲ့တရုတ်ပြည်မှကြီးနှင့်နှိုင်းယှဉ်ပါကဟောင်ကောင်၏လွတ်လပ်မှုကိုကွက်ကွက်ကုန်းကင်းကိုစားပြုခဲ့ခြင်းလည်းဖြစ်ပါတယ်။တို့တော့ဘေကျင်းတွင်ပြီးခဲ့တဲ့နှစ်နှစ်မှစ၍ဒီမိုကရေစီဆန္ဒပြပွဲများအပြီးဟောင်ကောင်ကိုသူ၏အာဏာရှင်ဆန်မှုကိုပြန်လည်ပုံဖော်နေခဲ့တာကြောင့်တရားနာမင်းအထိမ်းအမှတ်ထားရှိမှုမှာလည်းတရားမဝင်ဖြစ်လာခဲ့ပါတယ်။ယခုနှစ်အောက်တိုဘာလတွင်ဟောင်ကောင်တက္ကသိုလ်တာဝန်ရှိသူများကရခင်တတ်မှတ်ခဲ့ခြင်းမရှိတဲ့အန္တရာယ်များကိုအကြောင်းပြလျက်အဆိုပါရုပ်တုကိုကျောင်းဝင်းတွင်းမှဖယ်ရှားမိပေးခဲ့ပါတယ်။ထို့နောက်ဒီဇင်ဘာလ22ရက်နေ့ညပိုင်းနဲ့23ရက်နေ့နံနက်အစောပိုင်းတို့တွင်ယခုကဲ့သို့ဖြိုဖျက်မှုကိုစတင်ထုတ်ဆောင်ခဲ့ခြင်းဖြစ်ပါတယ်။တက္ကသိုလ်ဝန်ထမ်းများသည့်ရုပ်ထုကိုတူးဆွာခြင်းနဲ့ထုတံနှက်တံများညလုံးမှာပေါ်ထွက်နေခြင်းအားဖုံးဖိရန်ရုပ်ထု၏ကျန်းမာရေးမျက်နှာချက်အထိပလတ်စတစ်အကာအယံများသုံးခဲ့ကြောင်းအဆိုပါနေရာသို့ရောက်ရှိခဲ့တဲ့ AFP သတင်းထောက်သူကသတင်းပေးပို့ထားပါတယ်။လုံခြုံရေးအဆောက်များကသတင်းထောက်များကိုအနီးကပိတ်ဆို့လျက်မီဒီယာများသတင်းမှတ်တမ်းရိုက်ကူးခြင်းကိုဟန်တားရန်ကြိုးစားခဲ့ကြပါတယ်။ထို့နောက်ပလတ်စတစ်ဖြင့်ထုတ်ပိုးထားတဲ့ရုပ်ထုကိုအနီးရှိကွန်တိုင်နာရင်တစ်စီးပေါ်တို့ကရင်အုံပြုလျက်လုံတော်မများကတင်နေကြောင်းမြင်တွေ့ခဲ့ကြပါတယ်။အဆိုပါရုပ်ထုကိုဖန်တီးထုစစ်ခဲ့သူ Jaskers Chalk ကအကြောင်းဤပိုင်ဆိုင်မှုတစ်ခုဖြစ်သိရှိနေတဲ့ရုပ်ထုအဖယ်ရခံရခြင်းမှာထူဆန်းပြီးတုံ့လောက်ဝယ်ဖြစ်ကြောင်း AFP တို့ပြောကြားခဲ့ပါတယ်။ဒါအင်မတန်တန်ဖိုးကြီးတဲ့ရုပ်ထုပါဒါကိုဖျက်ဆီးရင်သူတို့ကိုတရားစွဲမယ်မတရားတဲ့ကိစ္စပဲဗျာကိုသူကပြောပါတယ်။ Gas Chalk သည်အဆိုပါရုပ်ထုကိုပြန်ယူရန်ကမ်းလှမ်းခဲ့ပြီးရှေ့နေများအကူအညီဖြင့်တက္ကသိုလ်အာဏာပိုင်များကိုဆက်တွယ်ရန်အမျိုးမျိုးသောနည်းလမ်းဖြင့်အားထုတ်ခဲ့ကြောင်းသိရပါတယ်။